ဒုတိယအနေနဲ့ကျွန်တော်တို့เนาะဒီကျွန်တော်တို့သုံးပြမယ် VPN လေးကတော့ကျွန်တော်တို့ဒီ Proton VPN လို့ခေါ်ပါတယ်ဒီ VPN ကကျွန်တော်တို့ free ရတဲ့ VPN တစ်ခုပါကျွန်တော် Play Store ကိုသွားပြီးတော့ဒီနေရာမှာကျွန်တော်တို့ Proton VPN ဆိုရက်ချလို့ရပါတယ်ဒီကောင် download ဆွဲပြီးကျွန်တော်တို့ဖွင့်ပေးလိုက်ပါဒီပေါ်လာကျွန်တော်တို့ next ကိုနေလဲရတော့ skip ကိုနေလဲရပါတယ်ဒီမှာကျွန်တော်တို့ user name နဲ့ password နဲ့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကိုယ့်စီမှာ user name နဲ့ password နဲ့မရှိသေးဘူးဆိုကျွန်တော်တို့ create new account နဲ့ပြီးတော့ကျွန်တော်တို့ account တစ်ချလို့ရပါတယ်ကျွန်တော်တို့ browser တစ်ခုကိုသုံးပေးရမှာဖြစ်ပါတယ်ဒီမှာလာပြီးကျွန်တော်တို့ကနေပြီးတော့ Proton VPN ရဲ့ free account ဖွင့်လို့ရပါတယ်ကျွန်တော်တို့ free ကိုသွားလိုက်ပါသွားပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ get free ကိုနှိပ်ပါဒီမှာကျွန်တော်တို့ account တစ်ချောက်ပါမယ် user name မှာကိုယ့်ရဲ့ account user name ရိုက်ထည့်ပါကိုပေးချင်တာပြီးလို့ရပါတယ်password မှာလည်းကိုယ်စင်ပြတဲ့ဟာကိုပြီးလို့ရပါတယ်ဒီမှာ image ထည့်ပါကျွန်တော်တို့ create account နှိပ်ပါနောက်မှရရှိပြီးသားဆိုကျွန်တော်တို့လည်းပြင်ပါပဲပြီးရင် create account ပြီးရင်တွားနေပြီကျွန်တော်တို့ verification method အနေနဲ့ email ပို့ခိုင်းပါလိုက်မယ် email ကျွန်တော်တို့ email ပို့လိုက်ပါ email ပို့ပါပြီဒီ email code လာထည့်ပေးရမှာပေါ့နော်အဲ့တော့ကိုယ့်ရဲ့ email ထဲဝင်ပြီးတော့သူပို့လာတဲ့ code လေးကိုလာထည့်ပေးလိုက်ပါပြီးကျွန်တော်တို့ verify ကိုနှိပ်ပေးလိုက်ပါဒါဆိုကျွန်တော်အောင်မြင်ပါပြီအကောင့်လျှောက်တာကျွန်တော်တို့ဒီမှာကိုယ့်ရဲ့ user name ကိုထည့်မယ်ဒီမှာကိုယ့်ရဲ့ account ရဲ့ password ကိုထည့်မယ်ပေါ့နော်ပြီးကျွန်တော်တို့ log in နှိပ်ပါမယ်password နဲ့ account နဲ့မှန်သွားရင်ကျွန်တော်တို့ Proton VPN ထဲကိုကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ခါတဲ့ပြီးကျွန်တော်တို့ချိတ်ဆက်ဖို့အတွက်ကျွန်တော်တို့ဒီဘက်ချမ်းကကျွန်တော်တို့ Proton icon လေးကိုကျွန်တော်နှိပ်ပေးရပါပြီဒီလိုပေါ်လာရင် okay နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော် VPN ကိုစပြီးချိန်နေပါပြီအဲ့တော့ကိုယ့်ရဲ့ connection ပေါ်မူတည်ပြီးတော့ကျွန်တော်တို့เนาะချိတ်ဆက်မှုများတာနှေးတာကျွန်တော်တို့ရှိနိုင်ပါတယ်ဒါချိတ်လို့မရဘူးဖြည့်လို့မရရင်ကျွန်တော်တို့ကနေဘာလို့မရမလဲဆိုတော့ကိုယ့်ရဲ့နိုင်ငံကိုယူပေးရပါမယ်ဒီမှာကျွန်တော်တို့ဂျပန်ကိုယူပေးလိုက်ပါပြီးကျွန်တော်တို့ connect ကိုနှိပ်ပါမယ်sorry ပါဂျပန်မှာကျွန်တော်တို့နှိပ်မယ်ဒီကောင်ကိုနှိပ်ပြီးတော့ကျွန်တော်ချိတ်ပါမယ်ဒါဆိုအခုဆိုကျွန်တော်ချိတ်သွားပါပြီဂျပန်ကိုကျွန်တော်ချိတ်သွားပြီပေါ့နော်ဒါဆိုကျွန်တော်တို့ VPN စသုံးလို့ရပါပြီဒါလေးကိုကျွန်တော်တို့အမြဲစစ်ထားခြင်းကျွန်တော်တို့ save to profile ကိုနှိပ်ပြီးကျွန်တော်တို့ဒီကောင်လေးကိုစစ်ထားလို့ရပါတယ်ဒီနိုင်ငံလေးကိုပေါ့နော်ဒီနိုင်ငံရဲ့ဒီ server လေးကိုပေါ့မှာမက်ကိုနှိပ်ပြီးတော့ကျွန်တော်မြေပုံလေးတွေကျွန်တော်တို့ချိလို့ရပါတယ်ခုဂျပန်ကိုကျွန်တော်ချိထားတာပါဒါကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ရဲ့ profile ပါ
ကျွန်တော်တို့ပို့ပြီးလို့ထုတ်ချင်းကျွန်တော်တို့ကနေ screw up ကိုကျွန်တော်တို့ကနေပြီးတော့ on လုပ်လည်းရပါတယ်ဒီဟာကိုကျွန်တော်တို့ဒါဆိုရင်တော့ကျွန်တော်တို့အခချင်းကိုလည်းကျွန်တော်တို့ဝယ်သုံးရမှာဖြစ်ပါတယ်အခုဆိုကျွန်တော်တို့ဒီမှာလည်းကျွန်တော်တို့တော့ပုံစံလေးပေါ်နေပါပြီပုံမှာလည်းဒါဆိုကျွန်တော်တို့ Proton နဲ့ကျွန်တော်တို့ VPN ကိုစသုံးလို့ရပြီဖြစ်ပါတယ်အားလုံးစိတ်ပြကြပါစေမသိတာရှိရင်ကျွန်တော်လာမေးလို့ရပါတယ်နော်